မြန်မာຫນွေဦးခရိုနီကယ်စစ်တင်မာနှင့်မြင်ကွင်းဒိုင်းသားလက်နက်ကင်သုံးဖွဲ့ကိုအကြမ်းဖက်ဖွဲ့ဖြစ်ကြီးညာချက်နဲ့နောက်ခံတမိုင်းကြောင်းစစ်ကောင်စီရဲ့အကြမ်းဖက်မှုတိုက်ဖျက်ရေးဗဟိုအဖွဲ့ကမြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့တွေလို့၎င်းအဖွဲ့တွေကအမိပေးထားတဲ့ကိုကန့်ရခိုင်နဲ့တအားလက်နက်ကင်သုံးဖွဲ့ကိုအကြမ်းဖက်ဖွဲ့ဖြစ်ကြီးညာကြောင်းစစ်တင်မာနှစ်ရက်နှင့်နေဆွဲနဲ့ကြီးညာလိုက်ပါတယ်2020ခုနှစ်မတ်လကထိုစင်က NLD ဦးဆောင်တဲ့အစိုးရလက်ထက်ကလေးကပထမအကြိမ်အကြမ်းဖက်အဖွဲ့ဖြစ်ကြီးညာခဲ့ပြီးဖြစ်ပေမဲ့စစ်တပ်အာဏာသိမ်းပြီးနောက်တလကျော်ကြာမှAA အဖွဲ့ကိုအကြမ်းဖက်အဖွဲ့ဖြစ်ကြီးညာထားတာကိုပြန်လည်ရုပ်သိမ်းပေးခဲ့ပြီးနောက်3နှစ်ကျော်ကြာမှအခုလိုအကြမ်းဖက်အဖွဲ့ဖြစ်ဒုတိယအကြိမ်အနေနဲ့ကြီးညာခဲ့တာဖြစ်ပါတယ်ရခိုင်ပြည်နယ်မြောက်ပိုင်းမှာ2018ခုနှစ်ကနေ2019ခုနှစ်တွေတွင်အဲလက်နဲ့ကင်အဖွဲနဲ့စစ်တပ်အကြားပြင်းပြင်းထန်ထန်တိုက်ပွဲတွေဖြစ်ပွားခဲ့ပြီးအဆိုပါတိုက်ပွဲတွေကိုခြေခံကစစ်တပ်ကအဆိုပြုတ်ခန့်အပ်တဲ့ပြည်ထရေးနဲ့ကာကွယ်ဝင်ကြီးဌာနတွေကAAကိုအစမ်းဖက်အဖွဲဖြစ်ကြေညာခဲ့ပြီးထိုစင်ကအစိုးရတာဝန်ယူခဲ့တဲ့ NLD အစိုးရရဲ့သဘောတူညီမှုနဲ့ကြေညာခဲ့တာဖြစ်ပါတယ်ထိုစင်ကအခြားသောတိုင်းသားလက်နက်ကင်အဖွဲတွေနဲ့ NCA ဆွေးနွေးညှိနှိုင်းမှုတွေလှုပ်ဆောင်နေတဲ့ကာလမှာစစ်တပ်နဲ့ပြင်းပြင်းထန်ထန်တိုက်ပွဲတွေဖြစ်ပွားနေတဲ့အဖွဲ့ဆိုလို့AA လက်နက်ကင်အဖွဲတဖွဲ့သာရှိခဲ့တာဖြစ်ပြီး NLD အစိုးရတာဝန်ယူခဲ့တဲ့2016ကနေ2020ခုနှစ်တွင်ကျင်းပခဲ့တဲ့ငင်းချိုင်းရေးဆွေးနွေးပွဲတွေမှာလည်းမြောက်ပိုင်းလက်နက်ကင်သုံးဖွဲ့ကိုအခြားသောတိုင်းသားလက်နက်ကင်အဖွဲ့တွေနဲ့မတူတဲ့စစ်ဆန်ရေးအနေထားမျိုးနဲ့စစ်တပ်ဘက်ကစစ်ဆန်ခဲ့တဲ့အနေထားလည်းရှိခဲ့တာပါဦးသိန်းစိန်အစိုးရလက်ထက်နဲ့ NLD အစိုးရလက်ထက်ကာလတွေမှာကျင်းပတဲ့ငင်းချိုင်းရေးဆွေးနွေးမှုတွေမှာစစ်တပ်ကအစိုးရရဲ့သဘောထားကိုယာနှုံးပြည့်နာခံခဲ့တဲ့အနေထားမဟုတ်တာတွေ့ခဲ့ရပါတယ်အချို့သောကိစ္စရက်တွေမှာကာကွယ်ရေးဦးစီးချုပ်မင်းအောင်လှန်ရဲ့သဘောထားယက်တီချက်ကိုသာကင်ဆွဲပြီးအစိုးရအဖွဲ့နဲ့ကွဲလွဲတဲ့ယက်တီမှုမျိုးနဲ့ယက်တီခဲ့တဲ့အဖြစ်ပြက်တာရကတွေရှိခဲ့တာဖြစ်ပါတယ်ဥပမာအားဖြင့်2015ခုနှစ်အောက်တိုဘာမှာလက်မှတ်ထိုးခဲ့ကြတဲ့ NCA လို့သဘောတူညီမှုမှာမြောက်ပိုင်းညီနောင်သုံးဖွဲ့ကိုဖိတ်ခေါ်ခြင်းမပြုဖို့နဲ့ပါဝင်ခွင့်မပြုဖို့စတက်ဖက်ကရက်ခံကင်ဆွဲခဲ့ကြတယ်လို့လဲထိုစင်ကဒိတ်ချရဲ့လုပ်ငန်းစဉ်တွေထဲမှာပါဝင်ဆောင်ရွက်ခဲ့တဲ့သူကပြောဆိုခဲ့ပူပါတယ်2010ရွေးကောက်ပွဲပြီးနောက်မှပေါ်ထွက်လာတဲ့လက်နက်ကင်အဖွဲ့ဖြစ်တဲ့ AA အဖွဲ့ကိုလည်းဆွေးနွေးရမယ်တိုင်းသားလက်နက်ကင်အဖွဲ့ဖြစ်မတက်မှတ်လို့ကြောင်းထိုစင်ကဦးသိန်းစိန်အစိုးရဘက်ကငင်းချိုင်းရင်ဆွေးနွေးမှုတွေမှာဦးဆောင်တဲ့ဗိုလ်ချုပ်ဟောင်းတွေကသတင်းမီဒီယာတွေကိုလည်းပြောဆိုခဲ့ကြပါတယ်2010ခုနှစ်ရွေးကောက်ပွဲကျင်းပပြီးနောက်မှလက်နက်ကင်နီလန်းကိုကင်ဆွဲကြတာကိုနိုင်ငံရေးအရလက်နက်ကင်လမ်းစဉ်ကိုကင်ဆွဲတယ်လို့မြူဆတဲ့ယက်တီချက်မျိုးယက်တီခဲ့ကြတာတွေ့ရပါတယ်2015ရွေးကောက်ပွဲမှာရခိုင်ပြည်နယ်ရဲ့မင်းဆာနာနဲ့အများစုကိုအနိုင်ရခဲ့ပေမဲ့ရခိုင်ပြည်နယ်အစိုးရအဖွဲ့ကိုဦးဆောင်ဖွဲ့စည်းခွင့်မရခဲ့တဲ့အခြေအနေတွေကလည်းရခိုင်ပြည်နယ်မှာAA အဖွဲ့ရဲ့လက်နက်ကင်လမ်းစဉ်ကမှန်ကန်ကြောင်းတည်တည်ပြခဲ့တယ်လို့ဖြစ်ပြီး2018-2019ခုနှစ်တွေမှာတော့စစ်တပ်နဲ့AA ကြားပြင်းထန်တဲ့တိုက်ပွဲတွေနှစ်နဲ့ချီကြာဖြစ်ပွားခဲ့တာဖြစ်ပါတယ်ရခိုင်လူမျိုးတွေရဲ့ထောက်ခံမှုရခိုင်ပြည်နယ်လွတ်မြောက်ရေးအတွက်လက်နက်ကင်တိုက်ခိုက်မှုရဲ့ပနာမအစစစ်စင်ရေးတွေဖြစ်ပြီးအဲ့ဒီ2020ခုနှစ်နိုဝင်ဘာရွေးကောက်ပွဲမတိုင်မီကာလတွေကစပြီးနှုတ်နဲ့အပြည့်ရဲ့သဘောတူခဲ့ကြရာကစစ်အာဏာသိမ်းအပြီးမှာ NLD အစိုးရနဲ့အဆင်မပြေဖြစ်ခဲ့ကြတဲ့ရခိုင်တပ်တော်ကိုစစ်ကောင်စီက NLD ကိုဘုံရန်သူအဖြစ်သတ်မှတ်မှုချင်းတူတဲ့အဖွဲ့တဖွဲ့အနေနဲ့သဘောထားကအကြမ်းဖက်အဖွဲ့ဖြစ်ထုတ်ပြန်ထားတာကိုပြန်ရုပ်သိမ်းပေးခဲ့တာဖြစ်ပါတယ်ဒါတွေကမဝေးတဲ့အတိတ်ကတမိုင်းကြောင်းတွေဖြစ်ပြီးအခုတဖန်တိုက်ပွဲတွေပြင်းထန်နေချိန်ရခိုင်ပြည်နယ်ကနေမင်းအများစုကိုစစ်ကောင်စီကလက်လွတ်ခဲ့ရချိန်မှာစစ်ကောင်စီကAAကိုအကြမ်းဖက်အဖြစ်ဒုတိယအကြိမ်မြောက်ကြီးညာခဲ့တာဖြစ်ပါတယ်အကြမ်းဖက်အဖွဲ့ဖြစ်ကြီးညာခံရတဲ့နောက်နှစ်ဖွဲ့အနေနဲ့ MNDAA လို့တိုးကောက်ခေါ်ဆိုတဲ့ကိုကန့်အဖွဲ့ကိုတော့စစ်အာဏာသိမ်းမှုမတိုင်ခင်နှစ်အတန်ကြာကလေးကလောက်ကိုင်းကုန်းချမ်းဒေသတွေမှာစစ်ကောင်စီတပ်တွေနဲ့တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့တဲ့အဖွဲ့လည်းဖြစ်သလို2009ခုနှစ်ကလေးကတိုက်ခိုက်အနိုင်ယူပြီးစစ်တပ်နဲ့ဆက်ဆံရေးကောင်းတဲ့ပင်ဆောင်ချိန်ဦးဆောင်တဲ့ကိုကန့်ကိုပိုင်အုပ်ချုပ်ရေးအစိုးရအဖွဲ့နဲ့ပြည်မကစစ်တပ်ကိုအလစ်အငိုက်တိုက်ခိုက်ခဲ့တာတွေကြောင့်စစ်တပ်အနေနဲ့ရန်ဖက်အဖွဲ့တစ်ဖွဲ့သဘောထားခဲ့တာဖြစ်ပါတယ်တအားအမျိုးသားလွတ်မြောက်ရေးတပ်မတော် TNLA ကိုတော့စစ်ကောင်စီအနေနဲ့ရခိုင်ကရှမ်းမြောက်ဒေသကတိုင်းတိုင်းလက်နက်ကိုင်ဖွဲ့ငယ်တပ်ဖွဲ့ဖြစ်သောသဘောထားမှတ်ယူခဲ့ရကစစ်အာဏာသိမ်းပြီးနောက်လျှံစွာအင်အားကြီးထွားလာကရှမ်းမြောက်ကအဓိကကျတဲ့မြို့တွေကိုတိုက်ခိုက်သိမ်းယူနိုင်ခဲ့တဲ့အဖွဲ့ဖြစ်ရှုမြင်ပြီးလက်တလုံးမိုးကုတ်ကြောင်မဲ
ငောင်ချုံမှတစ်ဆင့်မန်းလေးအထိချိန်ချောက်လာတဲ့လက်နက်ကင်အဖွဲလို့မှတ်ယူကအစမ်းဖက်အဖွဲတတ်မှတ်တဲ့ထဲထည့်သွင်းခဲ့တဲ့သဘောလို့ယူဆရပါတယ်။ဒီအဖွဲတွေကိုအစမ်းဖက်အဖွဲဖြစ်တတ်မှတ်ခြင်းဟာလက်တွေ့မှာဥပဒေသဘောအရအစိုးရအဖွဲတွေနဲ့ဆက်သွယ်သူတွေကိုဖော်ထုတ်တွေ့ရှိရရင်အစမ်းဖက်တိုက်ဖျက်ရေးဥပဒေနဲ့အရေးယူနိုင်တဲ့ဥပဒေအသာစီးရမှုကိုရယူလိုတာအပြင်တိုင်းသားလက်နက်ကင်အဖွဲဆိုတဲ့နိုင်ငံရေးရည်ရွယ်ချက်နဲ့ဖွဲ့စည်းထားတဲ့လက်နက်ကင်အဖွဲရဲ့လို့အတိမတ်မပြုတ်လို့တဲ့ရည်ရွယ်ချက်တွေလည်းရှိနေတာကိုပြသလိုက်တဲ့သဘောဖြစ်ပါတော့တယ်။အစမ်းဖက်အဖွဲတွေအဖြစ်စစ်ကောင်စီကတတ်မှတ်ကြေညာထားတဲ့အထက်မှာຫນွေອູ້ດໍຫຼານຍີ້ອີຕັດອູກາ NUG ແລະປາວິນດີປີຜິດດາຈົ່ງສິດກອງຊີຫາຍະກົດໄຊມມາອຈ້ານເພັດອພ່ແມ່ນແນ່ໄນງາຍີ້ອຍາຊ່ວຍຫນ່ວຍອພີມະຊາບູໂຊແດຍັດຕີချက်ກໍຖິ່ນຖິ່ນຊາຊາທົ່ວປຍໄລແດຕະບໍແລຜິດပါແດສິດກອງຊີກະປິດຫມູ່ປິດຕັນຊັດຫມັດຖ້າແດປີລວງກະດໍອອງຊັ້ນສຸຈີອປາວິນໄນງາຍີ້ຄ້ອງສອງແມ່ນແນ່ແລະຕື່ສົງຊ່ວຍຫນ່ວຍຍີ້ດະກາປိတ်ຖ້າປີຜິດຈົ່ງກໍແລະຕະຍຸກຄ້ອງສອງແມ່ນແນ່ໄນງາດະກາກໍປຽດຕະຖ້າປີແລະຜິດပါແດຊິ